ကျွန်တော်တို့ကိုအရန်ခုံမှာထိုင်ခိုင်းတာက rough run it down လို့ပြောဆိုနေတာတွေအပေါ် Michael Carrick ပါပြောလိုက်တယ်အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားပရိသတ်ကြီးကိုပြန်လဲကြိုဆိုလိုက်ပါတယ် Chelsea အိမ်ခွင်းမှာတကိုးစီတရီကျခဲ့တဲ့ပွဲအတွက်မန်ယူရဲ့ပွဲထွက်လူစင်းမှာပေါ်တူဂီကြိုက်စင်မှု Ronaldo ကိုအရန်ခုံမှာထိုင်ခိုင်းခဲ့တာကအသစ်ရောက်လာမဲ့နီးပြား rough run it ပလမ်မိုးမှုကြောင့်ဖြစ်တယ်လို့ဘောလုံးပွဲသုံးတက်သူတွေကပြောဆိုနေကြတာကိုမန်ယူယာယီမီဒီယာခါရစ်ကတဲချလိုက်ပါတယ်ခါရစ်ဟာကစားသမားလေးယောက်အထိအပြောင်းအလဲလုပ်ပြီးချက်စီးကိုယင်ဆိုင်ခဲ့တဲ့လူစင်းဟာအသစ်ရောက်လာမဲ့နီးပြားရန်နစ်ရွေးချယ်သွားမဲ့လူစင်းအတိုင်းပဲဖြစ်တယ်လို့ဝေဖန်သူတွေကပြောနေကြပါတယ်ဂျာမန်သားရန်နစ်ကရော်နယ်ဒိုကိုအသက်ကြီးလုံးနေပြီလို့ပြီးခဲ့တဲ့နှစ်အတော်
ठाउँ मी अतिन အတွက် गजा तमा यों अवै တွေ गा ने ngwe kaung kaung sha pe nai du tiao ne ne name ya tha du le phit ba de atat 36 ne shi bi phit de Ronaldo ha Man U အတွက် goal တွေ twin pe နေ rong phit bin me tu ye atat ywe chang Ronaldo tiao la yin Man U ma pwae thwat gजा chain po ne la nai le so de 36 chat တွေ ga shi ni da phit ba de Chelsea ကိုယင်ဆိုင်မဲ့လူစင်းကနေ Ronaldo ကိုခြံလှက်ထားဖို့ Rennick ကညွှန်ကြားခဲ့တာဆိုပြီးဘောလုံးပွဲသုံးသပ်သူတွေအနေနဲ့အလုပ်လုပ်နေတဲ့ Man U နောက်ခံကစားသမားဟောင်း Gary Neville ကပြောဆိုခဲ့တာဖြစ်ပါတယ်။ Gary က Sancho နဲ့ Rashford တို့ကိုတောင်းပန်ထုတ်ပြီးကွင်းလယ်ကစားသမား Fernandes ကိုအရင်က Ronaldo ကစားလေးရှိတဲ့အထောင်တိုက်စစ်နေရာမှာထားပြီးတော့ကစားသွားခဲ့တာဖြစ်ပါတယ်။ Gary ရဲ့ view ဟာကောင်းကောင်းအလုပ်ဖြစ်ခဲ့ပြီး Man U ဦးဆောင်ကိုရခဲ့ပါတယ်။ဒါပေမဲ့ဒီလိုကစားသမားအပြောင်းလဲလုပ်ခဲ့တာကအစ်စ်ရောက်လာမဲ့နီးပြ Rennick ကြောင့်လို့ပြောဆိုတန်တွေထွက်လာတာဖြစ်ပါတယ်။ဒါကိုခါရစ်ကညင်းဆိုလိုက်ပြီးအဲ့ဒီပွဲအတွက်ပွဲထွက်လူစင်းကိုရွေးချယ်ရမှာဘသူ့မှန်းမှုမှုမှမပါခဲ့ဘူးလို့ပြောပါတယ်။ဒီပွဲမှာ Chelsea ကို penalty ပေးခဲ့ရစေတဲ့ Wan Bissaka လည်းပြစ်တင်ဝေဖန်မှုတွေနဲ့ယင်းဆိုင်ခဲ့ရပါတယ်။ဒီကောင်ဘာတွေလုပ်နေတာလဲမသိဘူးလို့ Liverpool ကစားသမားဟောင်း Carragher ကပြောဆိုပြစ်တင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။